ก็ขณะก็นั่งไล่ด่ากูว่าบอกไม่ยินดีรู้มาหอบุเนาะไม่ยินดีรู้โอ้ดาวเดียวโอ้เนชิงเนี่ยส่วนใหญ่ท่าโอ้ยินดีมีเราชิงนะบ้าไปด่าลูกดีกว่าเนาะนั่นอะไรดิขึ้นมาก็ลงนั่งจ้าไปแล้วจะชิงได้มาซะดาวิเลยดันนั่นเนี่ยกูนั่นเนี่ยสิเป็นนั่นเนี่ยเพราะว่ากูว่าไปยามสูบบ่เนาะสมัยตัวยามไปดูเชลุกูสิ่งนั้นไล่ไปลูกสมัยเราจะบริกรรมเลยดีกว่าก็ relationship ที่คู่สูรุ่งเช่นเพราะฉะนั้นพี่ผู้ดูเรื่องจันทร์เราหน้าเลยมูรีเนี่ยบ่เนาะเที่ยวเนี่ยเที่ยวที่มามูรีเนี่ยอารมณ์มีตัวจ่าเลยจันทร์เราเต้นอะไรนี่แม่บ่ก็ยังเลยอุ้งสบมูรีใส่พงเก็บบุเอะเราจะเราด่าเช็ดเปลวไปนี่เพราะเชียวเที่ยวเนี่ยอยู่ใส่มูรีเพราะฉะนั้นจันทร์ยูเรียดูเที่ยวพี่เด็กด้วยกิจการเดียวพูดแบบนี้ชุดดาวมิวส์วันนี้แต่เดี๋ยวหามิวส์เชียร์ด้วยยังไม่เชื่อมันเลยแล้วมาแข่งเนี่ยคนยืนคู่บ้าลูกพลัดได้เนี่ยมีสิบแข่งในป่าเลยทีนี้บอกเนาะชุดเดียร์เราถ้ากูเนี่ยพัฒนาอุตสาหกรรมวิทยาเด็ดชิ้นเลยป่ะชิ้นมาเราช้าไม่ได้เนี่ยเราแต่เราไม่ได้แค่หัวเลยป่ะเนาะกูเนี่ยเขียนอาจารย์เราลิงก์อันนี้ชิ้นนี้ป่ะเนาะแต่ไม่ได้เข้ามาประสงค์พิจารณากูมาเอพิจารณาถ้ากูทีนี้สุดสมพิจารณาว่าใช่ไหมเขียนอะไรจะโน้ตจากแกอยู่ป่ะเนาะถ้าลูกก็กูมาเรียนลูกพิจารณาโอเคแต่ชิ้นเลยอ่ะมาเราลุ้นได้อ่ะมาป่ะเนาะเพราะฉะนั้นแม่ยาวจ้าวแม่ชิดตัวแม่กูแบบเผาเปลี่ยนว่าอะไรป่ะเนาะเผาแบบกระชากมิ้งคลีเดียวเนี่ยเผาเปลี่ยนว่าอะไรขาจอถ้าเรามารู้ว่าได้คนละกันยัยด่าชิคแค่บอกได้มาว่าเลยชิยาวมาเลยสอชิปยาวบอกเนาะชิคแค่พี่ดูสิมาก็ยัยยัยสักกูได้มาป้ายยัยยัยไปพี่ได้นะดูเอาไปบอกเนาะอะไรอยู่ยัยสักได้มาบอกเนาะแต่แม่จะเล่นว่าตัวชิยาได้อะไรบอกเนาะก็ต้องได้เปล่าดูว่ามาชิดแต่สิ่งดีตัวอย่างวันนั้นแค่นี้นะแค่นี้ยัยอ๋อด่าเราจนเราติวสองเนี่ยเราจะไปโอเคตอนนั้นเราว่าเราอ๋ออารมณ์มาเทมาเนี่ยว่าเลยวิยาจารอดีชิคแค่นี้ไปอ่ะชิมาเลยเตยายพูดเลยว่าบอกไม่พูดเยอะดูบ้างเลยมีอะไรชิคแค่นี้ยายพูดได้ค่ะจารอดีเช่นนั้นปัตตาลุชีดีบอกดีก็ยังกายได้ยากอ่ะแต่ก็ชิบยามาโอ้ชิบยาเข้ามาชิบยาเมียนลงอ๋อแต่วันนี้ยามไม่บอกเนาะอ่ะถ้าเราเติมสองนาทีได้แต่ถ้าเราเที่ยวดูเที่ยวสองอะไรบ้างเนาะเขาตอนนั้นเราจะขายจะบริษัทอะไรตัวจะขายเดี๋ยวนี้ยินดีด้วยลูกศิษย์เที่ยวสองอะไรมาจะมีคนเลือกใช้ได้เพราะเรายินดีด้วยอะไรกันไม่ยินดีอะไรเนี่ยตัวโอเคได้เลยยินดีดูจ้าเราเลยเช่นเช่นยินดีเนาะตั้งแต่เช่นเช่นสาธุรูปยันยาตัวบ้างเนาะสาธุรูปยันยาเข้ามายินดีตั้งแต่เนี่ยสาธุรูปยันเราจริงๆนะมีคนเลือกใช้บ้างเนาะแต่แม้ทีนี้เราก็ต้องสินไปว่าได้สักก็ขณะก็โอ้นั่นอะไรด่ากูว่าบอกไม่ยินดีรู้มาหอบุเนาะไม่ยินดีรู้โอ้ดาวเดียวเนี่ยเชนเนี่ยส่วนใหญ่ท่าโอ้ยินดีมีเราเชนนะบาปิดาลูกดีกว่าเนาะแต่นั่นอะเราดีขึ้นมาแล้วก็ลงนั่งจ้าไปแล้วจะเชนได้มาซะดาวิเลยดันนั่นเนี่ยกูนั่นเนี่ยสิเป็นนั่นเนี่ยเพราะว่ากูว่าไปยามสูบบ่เนาะสมัยตัวยามไปดูเชนลูกกูเส้นนั่นไล่ไปลูกป้าวันนี้แค่ดีไปว่าไปจริงเลยถามมาเดียวป้าเป็นนั่นลูกยามมาป้าเป็นนั่นลูกยามไปแค่ไม่ไปเลยกูแค่บุญละดูเหรอเราไม่ใช่บ้าวิ่งเลยเลยอยู่ที่สามพักด่ารู้แบบไหมจีจ้าเราทำด่าเนาะย้ายไปตัวทะเลกัวไทยตัวทะเลกัวทะเลสวรีแต่ตอนนี้อาจจะไม่เลยนี่เลยอะไรอยู่บ่แต่ข้ามไปเราเต็มกัวบุตรที่สามเราพกแข่งกับบุบายแต่เชื่อเลยว่าวิ่งกูได้ยีท่าบ่เนาะดีขึ้นมาดีขึ้นเยอะบ่เนาะคิดเยอะนี่เลยยีสิจ้างเอาไว้กูว่ายีท่าบ่บางทีดีขึ้นมาก็ลงนี่นี่ก็พับเปลี่ยนดีจ้าเราเดียวนะเดียวนะเราพับเปลี่ยนดีค่ะอะไรกูว่ากูอยากอยากจ้าบ่เนาะช้าตัวเนี่ยพับเปลี่ยนในคำมาซาด้ามาเรามาคุยสักดีขึ้นเนี่ยบ่เนาะคุยสักดีบ่วิ่งบ่เนาะเสียขาจ้าเราอะไรมีสุดเลยขาจ้าเรานับไปมาจ้านับไปสิจ้ากูจะป้ายเยี่ยมมาบ่เนาะไม่ได้เนี่ยแต่ที่มีทุ่มทุ่มมีแต่ตายบ่เนาะตัวแต่แต่เยเยเนี่ยกูตุยอ่ะบ่อะไรอยู่ใครซอกูแลผ่อเปลี่ยนคันหาบุเลขาจ้ะเนาะผ่อเปลี่ยนคันหาได้คันษาจักก็เนาะอะไรรอชื่อดาบ่เนาะอะจังอะไรอยู่ฉีกคันพี่ออกมาวิยากูกูได้ไม่ทะชี้ไล่ดาบ่เนาะพี่อ่ะแม้อกုံลงเนาะบ่ป่าไปแม้ดาแม้ทะชี้ซอแล้วอเนเจนเนาะพี่อ่ะแม้ป่าดาบ่เนาะบลูบะนะนิดไปผิดๆตั่วๆบ่เนาะเป็ดนี่แล้วเป็ดจ๋าไปเลยไอ้น้องนี่บายปิ๊บๆอยู่แล้วก้วยจินแล้วก้วยจ๋าไปซอเลยอะไรเบยามาไม่ดีเมียอูบ่เนาะอาจารย์โมอกูแลยีซามาทาอุ้ยแลยีซามาทาอูนักซะซิงเกเออกูชิโอตอนลงมาลงแก่4นิดแล้วก็ได้ไม่ดูเนาะกูแลไอ้ที่อ่ะซิงเกเว้ยกูยีซาไม่ชิวุ้ยแลไอ้แกเนี่ยกูนี่ลงมายีซาไม่ชิซิงเกเว้ยเหนี่ยวลุดา2รอบสาเซบ้านคินไปดาวะอกูก็บ่รู้ใจเลยกูก็บ่รู้ใจเลยสอยังบ่รู้บ่มาเลยตะชู่ๆไอ้แม่มายังสั่นน่ะบ่รู้ใจจ๋าบ่เนาะตะชู่ก็จ้ะไอ้ปู่เว้ยเนเน่ตลอดแล้วไอ้หนูนี่ก็บ่รู้ใจเลยชิเสียกันในปู่นั้นนี่เลยวิ่งยาจะเราลูกบอลเนาะยาจะปีบีตาตาบอลเนาะที่ก็ประสานเสียงชนะเราไม่หกหัว
ยาจ้าปีตาเมย์อุมาดีมิคลีเจ้ากูยูเมย์สโลชินเลยบ่เนาะตามแม่แม่เมย์แม่แม่ปังปีดอไอ้ลูกพ่อเปลี่ยนอะไรไปมิชิวบ่เนาะไอ้ลูกยาจ้ามิวตบอจ่าไปซีเย่นี่ลูกชั้นตาหนีลูกสัวแท้กูบ่มาติสาชียาจ้าสู้ตบอจ่าเลยบ่อุมาอุปมาสโลชินกูลูกปုံซันมิวสู้ยังด่าตะเกไม้เด้ดากาวมาเล่ด้วยซีบ้านคินปีดาบ่เนาะกูสโลชินฉะจุกเลยยังต่อเลยยังก้าวเลยวิสู้ตั้วซ่าบ่เนาะสู้ยังก้าวเลยพี่อ่อเสียงวนเลยผิดเลยเสียงวนผิดแต่คาจ่าတော့နေထိုင်မကောင်းရင်ဒါကိုယ့်တက်ဘာဖြစ်ဖြစ်အနာပါပေါ့နော်။အော်ဘာဖြစ်ဖြစ်နေထိုင်မကောင်းဖြစ်တဲ့ခါကျရင်အဲကုဘော်လောင်ပေါ့ပေါ့နော်ရရပေါ့နော်။ဝိဆိုဒီအဲတခါလေးမကောင်းချစ်တော့ကအခုအချိန်မတော်ဘူးနော်ဖုန်းလဲဆိုင်ကိုအေးဒီလိုယောဂဖြစ်လို့ကဆိုအဲ့လိုဖုန်းဆက်ပြီးတော့မှအခုရှာအဲ့လိုအတန်ကြန်လောင်းရတာပေါ့။အာဘာဆေးတော့ကမလဲပေါ့နော်။အဲ့ကြိုင်အခုကဆေးတွေပိုင်း on ပေးတယ်အချိန်မတော်တဲ့လူပေါ့နော်။ก็กุ้ยญาติมาเลโลไปตบท้าพี่รอโหลบ่ซี้ไปออนไปไอ้ไข่หยองชื่อเลยบ่เนาะโหอะหลุเลยอะหลุเลยแล้วก็บ่ฮู้อ่ะบ่เนาะอ่าบิ๊บวิยาจ้ะรออนุปัญญามอนมะอีซออกုံลงฉิบไปได้ถ้าอกุมาบ่ฮู้อกုံลงฉิบตาบ่เนาะอกุแลฉิบได้อะชาตุแลฉิบฉิบตาไปเลยเนาะฉิบตาก้าวเลยฉิบชิ้นเตียไปหาเนาะเอ๊ะอะจะบ่รู้จริงเลยบ่รู้จริงเนาะจ้ะติชินเนี่ยไลฟ์ผัดโหลบ่ติชินเนี่ยไลฟ์ผัดเด้ดีตาแลฉิบเด้อะแล้วย้ายฉิบเด้ออ๋อဟုတ်เด้อกุย้ายได้โหลเด้อဟုတ်เด้อติชินအော်ဘာတော့စဉ်းစားလိုက်တာဒီတချင်းရနေနဲ့ချမ်းနေပေါ့နော်ချမ်းတဲ့ခါကျရင်အကိုရဲ့ဒီတရုတ်ဆောင်တွေကိုဝေးရကြည့်ဘူးတယ်ကြည့်ဘူးတဲ့ခါကျတော့ဒီကာရီတာနဲ့အကိုနဲ့ကလုံးဝကွက်တီကြလိုက်တယ်လိုက်တဲ့ဆိုတဲ့အခါမှာအကိုအဲ့လိုပေါ့ရွေးဖြစ်သွားတာပေါ့ဟုတ်ဟုတ်ကျွန်တော်တို့ကဘယ်လိုပြောမလဲအဓိကက relationship တစ်ခုဆိုလို့ရှိရင် relationship တစ်ခုဆိုလို့ရှိရင်ကျွန်တော်တို့နားလည်မှုတွေနဲ့ပေါ့နော်တယောက်နဲ့တယောက်ပြီးမှမှုတွေနဲ့အဲ့လိုမျိုးတွေသွားကြတယ်ကျွန်တော်တို့တက်နိုင်သမျှပေါ့ဟိုကအရင်ကလည်းဦးစုပ်ဖို့မှုဆိုစိုင်ဖွင့်ခဲ့ဘူးရဲ့အဲ့တော့ကြတော့ဒါအချက်ပြုတ်ပိုင်းနေအပရဆရာဝန်တယောက်အနေနဲ့ယူဆိုင်မှုတွေအာပြုရှင်ဇညွှိတဲ့လူတယောက်ဖြစ်တဲ့အတွက်ကိစ္စတွေကိုအာဘယ်လိုပြောမလဲရှူတောင်မျိုးစုံအမြင်တက်တဲ့ဟာမျိုးတွေရှိတဲ့အတွက်ဒါအရန်ကိုမဖြစ်မနေလက်လွတ်မခံတင်တဲ့အခွင့်အရေးတစ်ခုပါလို့ဖလက်တိုင်းနေမိစီပန်းခင်လိုက်ပါတယ်အဲ့လိုတော့မဟုတ်ပါဘူးစတာပါကျွန်တော်ကလည်းအဲ့လိုကျွန်တော်ဆိုအနေနဲ့ပြောအကိုကရှိရနေကားကြီးကပိတ်နေပိတ်ကြမဟုတ်ဘူးလို့ငါအလှပြရင်တော့လှပြထားတာအဲဘယ်လိုပြောမလဲဝိကြီးကြတော့ဒီအဆိုတော်ဆိုတော့လေဒီဆိုတဲ့ပိုင်းနဲ့ပတ်သက်ပြီးတော့တော့နည်းနည်းအဲ့လိုပေါ့နော်တိုက်ခိုက်ခံရတာပေါ့ပြီးတော့လေကိုကကိုရဲသိမ့်မြတခြင်းကအပုတ်20ရှိ20လုံးကမင်းသမီးမငါဘူးကိုကကိုသေယုဆောင်တာပေါ့နော်အဲ့လိုကြီးကြရင်ကိုကကိုသေယုဆောင်တဲ့ခါကြရင်လည်းပြောတာပေါ့နော်ပြောရဲအပြောခံရတာပေါ့ဘာလို့မင်းသမီးမထည့်ရလဲအဲ့လိုမျိုးကြီးပါပြောခံရဒါပေမဲ့ဒီခေတ်မှာကျတော့ကိုတခြင်းကိုသေယုဆောင်တော့ကိုနဲ့ပြည့်တဲ့နဲ့ပို့ပြီးထိတွေ့မှုရှိရလို့ခံစားလို့ကိုကကိုသေယုဆောင်လည်းပါတယ်နောက်ပြီးတော့လေကိုကကိုသေယုဆောင်တဲ့ခါကြတော့လေဟိုမင်းသမီးကတတတာပေါ့အဲ့လိုပါနော်အရင်တော့ဆိုလို့ရှင်ရှိတတ်တာပေါ့နော်အဲဒီကောင်ဘသူတုံးသူ့ကိုဘာလို့အင်တာဗျူးတွေလောက်တာတုံးစသဖြင့်မအဲ့လိုမျိုးတိုက်ခတ်တာလည်းရှိရဲဒါပေမဲ့အဲ့ comment တွေပြောချင်တာကျွန်တော်ကအနုပညာတက်တန်းကုဆို10နှစ်ရှိပေါ့နော်10နှစ်ဆိုတဲ့အတိုင်းတာကာလမှာကျွန်တော်တောက်လျှောက်စူးစားခဲ့တယ်ကျွန်တော်မှာချပြစရာအဲ့လို list နဲ့ပေါ့ရုပ်ရှင်ဆိုလို့ရှင်တော့ရှစ်ကားရှိပြီးတညုံရေးရပေါ့နော်အဲတေးဥဆောင်နေလဲဆိုလို့ရှင်လည်းကားကြီးကောင်းဆောင်နေလဲနှစ်ကားရက်ခဲ့ပြီးစီးပီးစီလည်းအများကြီးရှိခဲ့ပြီးပေါ့နော်ဒါပေမဲ့အော်လူတယောက်ကတခါလေးဆိုသူတို့မသိတာနဲ့ပဲသူဘယ်သူတုံးဆိုပြီးတော့သူဘယ်သူတုံးစီကကျွန်တော်နားထောင်လို့အဆင်ပြေသေးတယ်အာဒီလိုဘာမဟုတ်တဲ့လူကိုဘာလို့အင်တာဗျူးတွေမေးရလဲဆိုတော့တိတ်အဆင်မပြေတော့ဘူးနားထောင်ရတာလေအဲ့လိုမျိုးလေးတိုက်ခတ်တိုက်ခံရပါလေအော်အလှပြင်တာကိုပြောအော်အဲ့ဒါကတော့ယိုးနေပြီယိုးနေပြီဆိုတော့ဝီဆိုပြီးတော့စထွက်လာကလေးကကိုအပြောခံရတဲ့မှာကိုထိတ်ဆုံးကနံပါတ်1ပါတာအဲ့တချင်းဆိုလည်းပြောခံရတယ်အင်တာဗျူးဖြေလည်းပြောခံရတယ်ဟောအင်တာဗျူးဖြေရင်လည်းလေဝိယူကြည့်နေတယ်ဝိဘလို့ဖြေသွားလဲဆိုတဲ့နေရာလေးကိုကြည့်ပြီးတော့အဲ့နေရာလေးကိုတနေရာပဲထိုးတာပေါ့နော်ဟိုလိုလောကဆိုရင်တက်လာတယ်ဝိရပေါ့နော်ဝိယူပြင်မာလာကြည့်ပါဝိရအာပေါ့နော်မချောမလှရင်တောင်ချစ်ဖို့ကောင်းပါတယ်ဆိုတော့အဲ့ဒီနေရာလေးကိုဖြေထားတာလွန်ခဲ့တဲ့၄လောက်တည်းတော်ကြောင်မေ့သွားဒါပေမဲ့ပေးပြီဒီမှာအဲ့ဒါကိုပြန်ပြီးကိုပေါ့နော် confident so hand လဲ level तू ကဖြစ်နေရယ်ပေါ့ဆိုအော်အဲ့လိုပြန်ကိုကဘာပြောလူစောင့်ကြည့်ခံရတဲ့ထဲမှာဝိရခြေတော့ပါရယ်ပေါ့နော်ဒါဘာဖြစ်ပါတာကိုကိုချစ်ပြီးလို့ချီးပေးရလို့ပဲသဘောထားပါရယ်အဲ့ဝိရမမုန်းပါဘူးပေါ့နော်အခုလိုမျိုးကိုကိုတိုက်ခိုက်တဲ့သူပဲဖြစ်ဖြစ်အဲ့လိုမျိုးထိုးပေးတဲ့လူပဲဖြစ်ဖြစ်ပေါ့ဝိမမုန်းပါဘူးလို့အကုန်လုံးချစ်ပါတယ်လို့ပြောချင်ပါတယ်သူကသူတော့ဆက်ပြီးတော့လေဘယ်လိုပဲတိုက်ခိုက်သူကောင်းဆုံးတော့ကြိုးစားနေရပဲပေါ့နော်အဲ့အဲ့ဒါလူအဲ့လိုမျိုးတွေတော့မြင်ပါတယ်သူတိုက်ခိုက်တာဘာလို့သူကသူကြိုးစားဆိုရင်ပညာပဲပေါ့နော်အနုပညာဘုံမှာကျွန်တော်တို့တွေကဘယ်လိုပဲတိုက်ခိုက်ကိုလုံးဆက်ရှိရအောင်ဒီဇိုင်းမမတ်လုပ်ကြရလို့ပြောမှာပေါ့အကိုကကျတော့ဘယ်လိုပြောမလဲစတော်ရဲ့ထဲမှာပါရင်လीပါဆောင်မဟုတ်အကိုဆိုင်ကိုသွားစားတော့ကတော့စကားကြီးပြောပြတာကိုပြောပြတော့ तू ဇလန်းရိုက်တုံးကဆိုစာအုပ်ကြီးနော်အုပ်လိုက်ကြီးကို나이ခွဲအတွင်းမှာ15မိနစ်တွင်လာ तू အုပ်လိုက်ကြီးကိုဖတ်လိုက်ရပါဘောနော်အဲ့ဒါပြောပြအော်တောက်ပေါ့နော်တယောက်ရဲ့အသိပညာတယောက်အဲ့လိုပေါ့နော်ဖလှယ်တာပေါ့နော်အော်အဲ့လိုဖတ်လိုက်ရဟောဆိုကိုစတော်တာပေါ့ဘာလို့ဆိုဝီဆိုအဲ့လောက်အုပ်ကြီးကိုတစ်ခါတစ်ထိုင်နဲ့မဖတ်နိုင်ဘူးဒဏ်ရတော့မဖတ်နိုင်ဘူးပေါ့နော်တချင်းတော့ဝင်နေတက်နေရရောနော်အဲ့လိုပြောတချင်းဆိုရင်လည်းစ
ซาลาไม่เลยสุดาชายโพสุดาซาลาลงมาไม่ยากหรอกอะไรอย่างเงี้ยก็จะอากูเย่ไอ้บ่อาตาจะก็รู้บ่ขณะนี้ด้วยมาซาอูเมียอยู่ในไทยเนี่ยผ่นไหนนะอากูเย่ต่อล่ะบ่เนาะเออจะเลยทิ้นสุนซาลาไม่เลยเราอะไรเนี่ยเนี่ยมัดท่าอากูဆိုလို့ရှင်ဒီဘက်ဆိုရင်ဘာအပိုက်ဒီဘက်ဆိုရင်တောင်ဟိုဘက်သွားလို့ရှင်ဟိုလက်ပြအကြောင်းဘက်ဆိုလို့ရှင်ဘာအကြောင်းပြီးအလဲကမှာ chorus လာဆိုမယ်အလဲကောင်ပြန်အောင်အလိုလိုမှတ်တာကျွန်တော်အခုအတွက်ပေါ့နော်ဒါဘလတိုင်းလေးနှီးပြီးတော့တကယ်ပြောဆေးဖန်ခင်းပြီးတာအခုလူယောက်ျားမျိုးကောင်မလေးချစ်တင်ပါတယ်လို့ယူတင်ပါတယ်လို့အရန်တော်ပါတယ်လို့ဒါကတော့ဝိရဲ့အမြင်ပေါ့နော်ဝိဒါလူကြီးမြင်တာပေါ့နော်အရင်ကလေးကလေးနှစ်ရှိပဲလို့အမြင်ဆိုလေကောင်မလေးချစ်တင်ပါတယ်ပေါ့နော်ဟောဆိုအခုယူလိုက်လို့ရှိရင်ဘာဖြစ်ဖြစ်အချက်ပြုတ်လဲကိုချက်ဆံမလို့အစင်းစစားရမယ်အာနော်အခုဆိုလို့ရှိရင်ဘာဖြစ်ဖြစ်အဆက်အရာပေါ့နော်ပတ်ဖက်ဖြစ်နေတာပေါ့နော်အဲ့လိုယောက်ျားမျိုးရွေးတင်ပါတယ်လို့ဒါဝိရအခုအစားပြောပြရပေါ့နော်ဘယ်တိုင်းလေးကညနာငယ်မှာဆိုလို့တဲ့ fan တွေကတော့စုစုပြီးလက်ဆောင်ပေးတယ်ဘယ်သူလို့ဆို Universal ဖုန်းသားပြီးတော့ fan နေချင်းနဲ့ fan နေချင်းချင်းမြတ်တာလည်းဒါအမြဲတမ်းညင်ခုံပြရပါတယ်လို့အဲ့လိုအိမ်မက်တွေချက်ချက်မပေးနဲ့ညောနေတော့မှအဲ့လိုပြောခံရပြီးရင်သူကလေသူရဲဆိုလိုက်လာတိုက်လဲပေါ့နော်အိမ်မပြောတော့ဘူးနော်ရောက်မလာရင်တော့အဲ့တာဝန်ရှိရနော်အဲ့ဘောနော်ဟိုကိုချစ်သူတော့မဟုတ်ဘူးမရည်စားမထားတော့လေချစ်သူတော့မရှိဘူးပေါ့ဒါပေမဲ့ surprise တော့တိုက်တယ်ဘသူပေးလို့ပေးမှမသိတဲ့အရာမျိုးလေးတွေမှအမြဲရတယ်ပြီးခဲ့တဲ့ဟိုပြီးခဲ့တဲ့လတုန်းကဆိုရင်ဒီဇင်ဘာ17ရက်ကဆိုမွေးနေ့ပေါ့နော်ကိုကမွေးနေ့ဖြစ်ပေမဲ့အဲ့မွေးနေ့မှာနေရောက်နေတော့အိမ်မမရှိဘူးဒါပေမဲ့အိမ်မပစ္စည်းတွေပေါ်နေရအဲ့လေဟဲ့တော့ဘသူပို့လို့ပုံမှန်လည်းမသိဘူးဟိုကပေါ့နော်အိမ်ထဲမှာစီးရဒန်းလေးတွေရောအဲ့လိုမျိုးဟိုဆွဲချိုးတွေကအစလက်စွပ်တွေကအစအဲ့လိုမျိုး surprise လာတိုက်တာပြီးတော့နာမည်မပါဘူးဆိုတော့ဟဲ့ဘသူပေးလို့ပေးမှမသိဘူးဘသူကျေးဇူးတင်ရမှမသိအဲ့အဲ့လို surprise မျိုးတွေရာဘူးတဲ့ပေါ့နော်အခုထိလည်းရသေးတယ်အမ်ဝေးရတော့ဒီနှစ်ကတော့ခြံနဲ့တိုက်ပေါ့ရလိုက်တယ်ဘသူပေးမှမသိဘူးအခုထိမသိဘူးတော့တန်တယ်အာတိတ်ထောင်ကျော်တော့တန်တယ်ဟုတ်အားလီရလိုက်တယ်ကျွန်တော်တော့အဲ့လိုပေါ့တန်မိုးစားတဲ့ဟိုသူတို့ရဲ့ချစ်ချင်းမြတ်တာကိုပဲဟိုနဲ့ပဲတိုင်းတာပါလေအဲ့လိုမျိုးလေးစပရက်စခါလေးသူတို့အဖွဲလိုက်ပြီးမပြောမှမဆိုတော့ဝုံးဆိုရောက်လာကြတယ်ကျွန်တော်ချီကိုလေအရှူတင်နေဆိုတော့ဘလောက်ဝေးဝေးမလာတော့ဘူးထင်တာသူတို့ဝုံးဆိုအတဖွဲလိုက်ရောက်လာကြတယ်တော့အများနဲ့တွေ့ပြီးခဲ့တဲ့ fan meeting မှာတော့ဆိုတော့အဲ့လိုပဲသူတို့တွေလေအဲ့လိုပေါ့ကျွန်တော်အာသူတို့အမြင်တနေရာမှာပဲမြင်ကျင်ကြတယ်ကျွန်တော် fan တွေကအဲ့မြင်ကျင်တဲ့အခါမှာအဲ့တို့အားစိုက်ထားတာပေါ့နော်ဒီ fan meeting ကြရင်တို့အားပေးရဲကျွန်တော်ကအမြင်ဆုံးဖြစ်နေရမှာပေါ့နော်အဲ့လိုမျိုးနဲ့တို့တကယ်အားစိုက်ထုတ်ထားတာတွေဟိုကြီးခံစားရလို့မျက်ရည်ဝဲမိသေးတယ်ပေါ့နော်မထင်ထားဘူးအဲ့လောက်ကြီးတို့ကြိုတင်ပြင်ဆင်ထားလိုက်မယ်လို့ထင်မထားဘူးပေါ့နော်အဲ့လိုမျိုးလည်းငြင်းနိုင်ရပါတယ်ဒါမှမဟုတ်အကိုကလည်း surprise တိုက်ပါတိုက်တတ်ပါတယ်လို့စကားရောင်တက်ကိုဟုတ်တယ်လေဟိုးပြီးခဲ့တဲ့နှစ်ကနော်မွေးနေ့တုန်းကအခုဆိုင်မှာသွားစားရောမွေးနေ့ကပြီးသွားပြီဒါမှမဟုတ်အဲ့တော့ပေါ့နော်ဘော်ဒါတွေခေါ်ပြီးသွားစားတော့ဟာဝီ surprise ဆိုပြီးတော့အဲ့အကိုချက်ကျွေးတယ်နော်ချက်ကျော်နော် happy birthday ဆိုလို့ပြီးဒါလည်း surprise ပဲလေဟောအဲ့ညာကိုကထိမထားဘူးအမှန်တော့ကိုကအကိုရေးဆိုလာပြီးတော့အစားတာပေါ့ဒါပေမဲ့အကိုက surprise တိုက်တော့ဟောပျော်သွားတာပေါ့နော်ဘာဖြစ်ဖြစ်အဲ surprise တိုက်ခံရတဲ့သူဖို့လည်းပျော်စရာတစ်ခုကောင်းပါတယ်လို့ဟောအဲဟုတ်တယ်အဲ့ဒါဝီတကယ်ပြောရမယ်ဝီအကောက်ပေါ်မှာတော့ Facebook မှာတော့တင်ထားတယ်ပေါ့နော်ဘယ်သူမှမသိဘူးဝီကျေးဇူးတင်ပါတယ်ပေါ့နော်အခုဒါမီဒီယာနေပြီးတော့ဝီပြောတာပေါ့နော်ဝီရောပေါ့နော်တိုက်ရဲခြံရဲပေါ့နော်ဒီအခြေအဝင်းကအစပေးရအစဝီနာမည်နဲ့ပေါ့နော်ဝဲရောက်လာတာပေါ့အဲ agent တစ်ခုကနေပြီးတော့ဒါပေမဲ့သူဘယ်သူဆိုတာကိုမသိပါစေနဲ့ဆိုတော့လေကိုကသိခွင့်မရှိဘူးပေါ့အဲ့တော့ကြောင့်ဘယ်သူမှမသိပေမဲ့ဝီဒီကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဘာလို့လဲဆိုတော့ဝီမာကအဖေမေမရှိတော့ဘူးလေအဖေမေမရှိတော့တဲ့အချိန်မှာကိုမမြင်ဘူးတဲ့သူတယောက်ကိုမသိတဲ့သူတယောက်ကလည်းသူပေးဘယ်သူပေးလို့ပေးမှတော့မသိတဲ့ဟာယူကိုကလည်းယူထားတာဆိုတော့လေနည်းနည်းတော့လေအားနာတယ်နော်ဘယ်သူမှတော့မသိဘူးပေါ့အဲ့လောက်ကြီးအရင်ကြီးများတဲ့ဟာကြောက်ရလဲကိုကလူသိပြန်ပေးချင်တာဟာမလုပ်ပါနဲ့မယူဘူးဆိုပြန်ပေးချင်တာဒါပေမဲ့မသိတဲ့ခါကြောက်ရလဲဒီစာချုပ်ကြီးကကိုယ့်လက်ထဲမှာရှေ့နေနဲ့ရောက်လာတာအိုးဆိုတော့နာမည်နဲ့ဆိုတော့ရောက်လာဆိုတော့အဲ့ယူထားရတာပေါ့နော်ယူထားရတယ်အခုလက်ရှိရသွားတာပေါ့နော်အဲ့တော့အဲ့သူကဘယ်သူပဲဖြစ်ဖြစ်ပါကျေးဇူးရမ်းတင်ပါတယ်လို့ပြောချင်ပါတယ်ဒီကနေပြောနော်ဟုတ်အခုလိုမျိုးချစ်ပေးရတဲ့ကြောင့်ပေါ့နော်ဟုတ်အမဒီချိန်မှာဟိုဘယ်လိုပြောဝေယူဟာကြိုက်နေတယ်လူကအများကြီးပဲလေချစ်တဲ့သူတွေအများကြီးပဲရည်စားစကားတေးတေးလည်း messenger မှာကလောင်ကလောင်နဲ့အများကြီးပဲဆိုတော့လေဖုန်းတွေကလည်းဆက်ကြရဲရည်စားစကားပြောကြတယ်အများကြီးဆိုတော့အဲ့အများကြီးတွေကမကွာရွေးလို့မရဘူးလေတူလားဆိုတော့ဘူးမှမသိဘူးဆိုတော့လေတိတ်မရွေးတတ်ဘူးပေါ့နော်ဆိုတော့ကိုမျော်မှန်းထားတယ်သူလည်းမျော်မှန်းတာနဲ့လွဲဝိုင်းမကောင်းလေဆိုတော့မျော်မှန်းထားတော့မရှိပါဘူးဒါပေမဲ့ဘယ်သူလဲဆိုတော့တကယ်သိချင်ပါတယ်အခုထိပေါ့နော်ဟုတ်အရင်တော့တကယ်ခုံတော့ညီမတွေကလည်းနည်းဖြီထားရတယ်ဘယ်သူလဲမသိဘူးယောက်ျားလေးသူကမိန်းကလေးချင်းလည်းဖြစ်နေမယ်လीနော်ချစ်နိုင်လားဆိုတော့သူကယောက်ျားလားမသိမိန်းမလားမသိဆိုတဲ့အရာတစ်ခုမှဟိုဘလို့သူ့ကိုသွားချစ်နိုင်တယ်လို့ပြောလို့ရမှာလဲနော်မရဘူးလေဘာလို့ဆိုတော့ဝိရိုချစ်တဲ့သူတည်းမှာမိန်းကလေးအများစုကချစ်တာ
อายาจ้าเลยอะเราไม่ชิบูมิงคลีโดมีอะกูเย่กูชิจ้าเลยมิงคลีโดมีอะกูอาบิจ้ามีอะบ่ไอปูช้อสูปูช้อสูปูจ้าเชนสูอย่าแล้วปูช้อมาเลยสูเอลูอยู่อาบิจ้าเลยสักกระพงเชนต้องอะไรสักกระพงไม่แม่สูอยู่อะลูกบ่แต่มิงคลีแฟนมีอะว่าเลยวิญญาณเลยก็กูไปเที่ยวมาเลยไปอะไรบ่เนาะอยากจ้าเลยลูกวิ่งตัวมาเที่ยวมิงคลีไปเที่ยวมาใช่ไหมอาจ้าเลยพูดอะไรบ่แต่แกพูดไปแล้วเดี๋ยวมาจ้าจะไม่ชิวแต่ดูมาว่าถ้าชิดตุ้งชิมาโก้ช็อกโกแลตซาลุยามาเนาะบางทีอย่างมาเลยก็ว่าชิดตุ้งมาไม่ชิอะช็อกโกแลตไม่ซาบางทีเลยไม่ยากอุบเนาะอ๋ออาจารย์ว่าเลยชิยาดูดีเลยอาจารย์เอาไปอาจารย์เอาไปอะวะถ้าก็รอเชื่อมาถ้าพ่อใหญ่ทาปอเนาะเชื่อมาถ้าพ่อใหญ่ทาเสร็จแล้วข้าจะรอถ้าน้าหลานเรามาไปทบทวนไหมบ่แต่เราถ้าพวกเราไปทบทวนสอเลยแต่เราถ้าพวกสอน้าหลานมาไปทบทวนไหมบ่เนาะถ้าเรียนเหรอจนเราคุยกันในญี่ปุ่นมาดีอันนี้มันเนี่ยอยากแค่ black gin บ่เนาะอะไร seriously ปีเนี่ยคุณดีล่ากงจ่ายเนาะเมนูมาไปยังเนาะ serious ตะคู่บ่เนาะ serious ตะคู่ชูเลโร่เนี่ยป่าเลยเอาอินทันโนเนี่ยบ่อะไรสิแม้ปีเนาะจนเราสลันนี่ได้อุตส่าห์ไปย้ายผู้สิบาเลยจนเราสลันนี่เนี่ยแหละตะชู่อะไรเนี่ยอัตแย่อไปชายาโหย้ายมาย้ายย่าတော့แม้สลันนี่เลยสิเลยอะไรเนี่ยก็จนเราตะชู่อะไรเนี่ยยกชินขึ้นมาตะชู่อะไรเนี่ย serious ขึ้นมาวิยาจารอสุดอสุดอบริบยมเลยบ่เนาะปวยลีนี่จารอละขันติละมขันติบ่เนาะอชุเนปวยลีนี่สุละขันติละมขันติရှိတယ်บ่ကိုယ့်အတွက်ละขันติเนี่ยဆိုရင်เนาะละขันပြီးတော့สุဖြစ်တယ်บ่เนาะละมขันติဆိုရင်လည်းမဆိုကြည့်ဘူးဟောရှင်ဟုတ်ဟုတ်ကဲ့ဒီကနေပြီးတော့ဗောเนาะကိုယ့်ကိုချစ်တဲ့သူတွေဗောเนาะကိုယ့်ရဲ့ fan တွေလည်းအားပေးကြပါလို့ပြောချင်ပါတယ်ဝိယူချစ်တဲ့သူတွေကတော့ဝိယူအမြဲဆုံးကြည်နေလို့အားပေးကြမယ်ဆိုတော့ဝိယူယုံပါတယ်ရှင်ဟုတ်ကဲ့ဆင်းနေမှာကျွန်တော်တို့ခါမှမဆုံးမှုသေးတဲ့အနုညာမောင်မားတွေစုံထားဖြစ်တဲ့အတွက်အကောင်းဆုံးဖြစ်မယ်လို့ပြောပါရစေ။အားအပေးပါလို့ပြောချင်ပါတယ်။